နောက်တော့ကြာသွားရအောင်လေ့ကျင့်ခန်း6ပေါ့ဗျာကာကြီးတတရာယံဝဆနထောဥဒ္ဒါနာတောဒွေကာမဝတ္ထုကာမောစာကိလေသာကာမောစာခါကွေတထကိလေသာကာမောအထတောသန္ဓရာဂောဝဝတ္ထုကာမောတေဂုမကဝောတံကံငယ်ကိလေသာကာမောစိထကာမေတိတိကာမောဣတရောပနကာမိယတိတိကာမောကာကြီးယတမိန်ပနပရိသေဒုဝိတောပေသောကာမောဘောဓိဝသေနအဝစရတိသောစတုံနံအပါယာနံမနုဿာနံသန္နေသဒေဝလောကနံဝသေနဧကာဒတဝိတောပရိသောကာမောဣထအဝစရတိတိကာမဝစရောကာမောဣထအဝစရတိတိကာမဝစရောတဲ့ကာကြီးပေါ့နောက်ကငါလေးကိုသတ္တထာဝစရောဝိယလို့ငါကိုတည်တံခွဲထားလိုက်သတ္တထာဝစရောဝိယအဲ့ဒီဝကြလေးကိုလေ့လာကြည့်ရအောင်တဲ့နော်ဒီနေ့တရားမှာတော့ဒီမှာနဲ့ပတ်သက်ပြီးထူးခြားတဲ့ထဲဘက်လေးတွေဟိုကာကြီးဝကြမှာနော်သဟိတောအာယုအာရမဏိကနဲ့တကွဖြစ်သောဒုဝိတောရဲ့ကံပုံလေးထဲတဲ့အခါမှာသဟိတောအာယုအာရမဏိကနဲ့အာယုအာရမဏိကနဲ့တကွအာယုအာရမဏိကအားဖြင့်တကွဖြစ်သောဒုဝိတောဆိုပြီးတော့ဧသောကာမောဗုဒ္ဓဝေဒနာဝစရတိစသည်ဖြင့်လာတယ်အဲ့ဒါလေးကိုမှတ်ထားပါနော်နောက်ကာငယ်ဝကြမှာလဲကိလေသာကာမောစိထစဧထစကိုပြီးတဲ့အခါမှာပြင်းနေတရားမှာတော့စအထုကိုဆိုဟန်ဆိုပြီးတော့ပြီးပါတယ်နော်ဧထဤနှစ်ပါးသောကာမတို့တွင်ဘာသာရိကမှာတော့စအထုလို့မသုံးမနဲ့စကိုဆက်လို့သုံးပါတယ်အဲ့ဒီလိုဝကြရမသောတကကျန်နေပေါ့ဟိုပြင်းနေတရားမှာတော့ဝိသေသသောတကပေါ့ဗျာစအထုကိုဆိုဟန်ဆိုတော့ဝိသေသသောတကဝိသေသဝကြကျန်တာဘာသာရိကမှာကတော့ဆက်ရွေဆိုဟန်ဆိုတော့ဘာဖြစ်မှာလဲဝကြရမသောတကကာငယ်ဝကြမှာကိလေသာကာမောစိထစဧထကိုပြောတာနော်ဘာသာရိကလို့ဆိုတော့ဆက်ပေါ့ဗျာဟုတ်ပြီလားပြင်းနေကြလို့ဆိုတော့အထုကိုဆိုဟန်ကိလေသာကာမရဲ့ဝိဇ္ဇုနဲ့ဝဋ္ထုကာမရဲ့ဝိဇ္ဇုအထုကိုပြတဲ့အတွက်ကြောင့်ကာငယ်ဝကြသည်ဝိသေသဝကြလို့ဒါမျိုးသုံးတာပါဘာသာရိကလို့ဆိုတော့ထောက်နော်ရာကောက်ကိုတော့သိရပါပြီနော်ကိလေသာကာမအရာသန္တာရာကကောက်တယ်ဝဋ္ထုကာမအရာဒီမကကိုကောက်တယ်ရာကောက်ကိုတော့သိရပါပြီဝဆနထကအဘယ်ပါနည်းလို့သောရဏဝရှိဆက်လက်တက်ပြတဲ့အတွက်ကြောင့်ဘာငယ်ဝကြသည်ဘာသာရိကလို့ဆိုပါဖြစ်မှာလဲဝကြရမဝကြတဲ့ဟုတ်ပြီလားနော်အဲ့ဒီလိုကြံစားလို့ရသလိုပက္ခန္တရာဆိုရင်လည်းရတာပါပဲရာကောက်အဘိဓိယထာမတပါဝိဇ္ဇဝဆနထအတိဟုသောဖို့တစ်ပါးကိုပြတဲ့အတွက်ကြောင့်ဆိုရင်လည်းပက္ခန္တရာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ရှုထောင့်လေးတွေပြီးပြီးနဲ့ကွဲပြားသွားတယ်ဆိုတာလေးပဲသဘောပေါက်ပါဗျာနော်ဒီမှာတွေကတော့အနက်ပေးအနေနဲ့ကတော့ပတ်လျှောက်ပါဌာနုတာတွေပဲသိတော့အထူးမရှိပါဘူးနည်းနည်းပါးလေးကြံခံပြောမယ်ဆိုပါစို့ခါကွေးဝကြမှာတထကိလေသာကာမောအထတောသန္တာရာဘောဝဒါလေးထားလိုက်နော်ဝဋ္ထုကာမောတေမကဝတ္တံဝဋ္ထုကာမောတေမကဝတ္တံအဲ့ဒီစကားလုံးလေးနှလုံးကိုပဲဝဋ္ထုကာမောတေမကဝတ္တံဆိုတဲ့စကားလုံးလေးကိုပဲတုံလျက်ပဂတိအာနိယမဝိသေသလေးဖြာနှစ်ပေးနီဆိုတဲ့နေ့ရက်နဲ့ညီနှစ်ပေးပါလို့မေးလို့ရတယ်နော်ဝဋ္ထုကာမောတေမကဝတ္တံဆိုတဲ့စကားရဲ့ဝကြကိုပါတယ်လေတုံလျက်ပဂတိအာနိယမဝိသေသလေးဖြာနှစ်ပေးနီရှင်းပိုင်းကိုလည်းမေးလို့ရတာပါပဲတထကိလေသာကာမောအထတောသန္တာရာဂောဝအဲ့ဒါကိုလည်းတုံတဲ့ပဂတိအနိယမဝိသေသနဲ့မေးလို့ရတာပါပဲတထတွေအထတော်တွေဘိုးနေလို့ကိလေသာကာမောသန္တာရာဂောပဲဒါပဲတူတူပဲဝဋ္ထုကာမောတေမကဝတ္တံနဲ့အဓိပ္ပာယ်အလုံးတူတူပဲနော်အဲ့ဒီတော့တုံတဲ့ပဂတိအနိယမဝိသေသလေးဖြာနဲ့ပေးနီးညပေးမယ်ဆိုဝဋ္ထုကာမောတေမကဝတ္တံနော်တုံလေးရပဂတိဆိုတာပုံနဘု
ပုဏ္ဏဘုတ်ဟာရကောက်တူးနေတယ်ဆိုရင်ဒါတုံလျက်ထားပါပဲအဲဒီတုံလျက်ထားရကောက်တူးနေတာကိုပဲနော်နှစ်ပုတ်လုံးကိုတုံလျက်လို့မသုံးမဲနဲ့နောက်ကပုတ်ကိုတုံလျက်ရဲ့ပြည့်ရဲ့သဘောမျိုးနဲ့လိန်ကတ်လို့သုံးတာဟုတ်ပြီလားလိန်ကတ်ထားတုံလျက်ထားလိန်ကတ်ထားပေါ့ဗျာဟုတ်ပြီလားနော်ပဂတိဝိဂတိမူရင်းပုတ်နဲ့နောက်ကအထူးပြုတဲ့ပုတ်ပဂတိဆိုရင်မူရင်းပုတ်ဝိဂတိဆိုရင်အဲ့ဒီမူရင်းပုတ်ကိုဒီနေရာဒီခိုက်တာမှာအထူးပြုထားတဲ့ပုတ်အဲ့ဒီလိုခွဲခြားတာတုံတဲ့ပဂတိအနိယမဆိုတော့နိယမအနိယမဒါတော့သိတာပြီးသားပေါ့နိယမနဲ့အနိယမရွေးချယ်ဟုတ်ပြီလားဝိသေသဆိုတာဝိသေသနာနဲ့ဝိသေတယဝိသေသနာအထူးပြုတဲ့ပုတ်ဝိသေတယအထူးပြုခံရတဲ့ပုတ်ဒါမျိုးရှုထောင့်နဲ့ရွေးရမယ်ဆိုရင်ပြီးတယ်ကိုယ့်ရဲ့မျက်စိထဲမှာတုံတဲ့ပဂတိအနိယမဝိသေသလေးဖြတ်နှစ်ပေးနည်းနဲ့နှစ်ပေးပါဆိုရင်သူပြောထားတဲ့အတိုင်းမစင်စားမနဲ့ကိုဘယ်လိုနည်းကိုကျွမ်းကျင်တယ်လဲဆိုပါစို့ဝိသေသနာဝိသေတယကိုကျွမ်းကျင်တယ်ဆိုရင်ဝိသေသနာဝိသေတယကိုအရင်စင်စားသူပေးထားတဲ့ပုတ်ထဲမှာသူပေးထားတဲ့ဝါကြထဲမှာမေးထားတဲ့ဝါကြထဲမှာအဲ့လိုတုံတဲ့ပဂတိစတဲ့နည်းတွေနဲ့အ내ပေးခိုင်းပြီဆိုရင်တော့ပုတ်နှစ်ပုတ်ဟာအ ਨੇ ဆုံးနှစ်ပုတ်ဟာခုပြောသလိုဝိသေသနာဝိသေတယဖြစ်နေလိမ့်မယ်တုံရဲ့နဲ့လိန်ကဖြစ်နေလိမ့်မယ်ဟုတ်ပြီလားပဂတိဝိဂတိဖြစ်နေလိမ့်မယ်အမျိုးတွေဖြစ်လာတခုရသွားပြီဆိုရင်ကျန်တဲ့နည်းတွေကိုလည်းနော်ကိုယ့်အကိုထောက်ဆပြီးတော့ကြံစသွားလို့ရတယ်အဲဒီတော့ဒီနှစ်ခုထဲမှာပဲဒီလေးခုထဲမှာတုံနဲ့လိန်ကနီးပဂတိဝိဂတိနီးနိယမအနိယမနီးဝိသေသနာဝိသေတယနီးထဲမှာအလွယ်ကူဆုံးဆိုရင်တော့ညလုံးထဲမှာအတွေ့များတာဘာလို့ဖြစ်မှာလဲဝိသေသနာနဲ့ဝိသေတယဟုတ်ပြီလားအထူးပြုတတ်တဲ့စကားရက်နဲ့အထူးအပြုခံရတဲ့စကားရက်ဟုတ်ပြီလားအထူးပြုခံရတဲ့စကားရက်ဆိုတဲ့ကမူလတဲဘုတ်ပေါ့မူလတဲဘုတ်ကိုပဲဝိသေသနာနဲ့အထူးပြုလိုက်တာဒါမျိုးပေါ့ဟုတ်ပြီလားဟောအခုဒီမှာပဲကြည့်နော်ဝတ္ထုကာမောတေဝမကဝတ္တံနဲ့နော်တေဝမကဝတ္တံအဲ့ဒီစကားလုံးလေးနှလုံးထဲမှာနော်အ내ပေးထားတဲ့အဲ့ဒီလိုတုံနဲ့ပဂတိစတဲ့နည်းတွေနဲ့내ပေးပြီဆိုရင်ကိုရထားတဲ့နည်းတရားကိုအခြေခံပြီးတော့ပုံသင်စဉ်းစားလို့မရဘူးနော်သူ့ရဲ့သဘောသဘာဝတွေကိုအရင်စဉ်းစားရမှာ내ပေးတဲ့ခါမှာတော့အဓိပ္ပာယ်မပြတ်ဘူးဆိုရင်တော့အဆင်ပြေသလိုပေးသွားမှာအဲ့ဒီအရာကိုအခြေခံမစင်မနဲ့ဒီနှစ်ခုထဲမှာအခုဝိသေသနာဝိသေတယနည်းနဲ့စဉ်းစားမယ်ဆိုရင်ဒီနှစ်ခုထဲမှာဘေဟာကဝိသေသနာအထူးပြုတတ်တဲ့ပုတ်လဲဘေဟာကဝိသေတယအထူးပြုခံရတဲ့ပုတ်လဲအဲ့ဒီလိုစဉ်းစားအဲ့ဒီလိုစဉ်းစားလိုက်ရင်ဒီမှာဘာထွက်လာမလဲဝတ္ထုကာမောတေဝမကဝတ္တံတဲ့ဝတ္ထုကာမောတေဝမကဝတ္တံမှာဘေဟာကဝိသေသနာဖြစ်မှာလဲဘေဟာကဝိသေတယဖြစ်မှာလဲဝိသေသနာနဲ့ဝိသေတယဝိသေသနာနဲ့ဝိသေတယဘေဟာကဝိသေသနာဖြစ်မှာလဲဘေဟာကဝိသေတယဖြစ်မှာလဲကိုတာမန်မျက်လုံးနဲ့သွားကြည့်ရင်တော့နှစ်ခုလုံးဖြစ်ချင်းဖြစ်နေမှာနော်ဒီမကဝတ္တံဒီမကဝတ်မြည်သောဝတ္ထုကာမောဝတ္ထုကာမဒီဝတ္ထုကာမောဝတ္ထုကာမမြည်သောဒီမကဝတ္တံဒီမကဝတ်ဒီအဲ့လိုကြီးအ내ပေးတာမန်စဉ်းစားရင်တော့နှစ်ခုလုံးဟာနော်သူ့ဟာသူအဓိပ္ပာယ်ပြတ်သလားမပြတ်ဘူးနော်ဒါပေမဲ့အဲ့ဒီနှစ်ခုထဲမှာပထမဆုံးစဉ်းစားမှဝိသေသနာနဲ့ဝိသေတယဆိုတာအထူးပြုတတ်တဲ့ဒီနေရာဒီခိုက်တာမှာအထူးပြုတတ်တဲ့ပုတ်စကားရက်ပေါ့ဝိသေတယဆိုတာကအထူးပြုခံရတဲ့ပုတ်မူလတွေကရှိပြီးသားဒီနေရာဒီခိုက်တန်ကြမှာဂုံလူးလေးတစ်ခုတက်လာတာဟုတ်ပြီလားနော်ဂုံလူးလေးတစ်ခုတက်လာတာအဲ့ဒီသဘောပေါ့အဲ့ဒီမှာဒီနေရာမှာစဉ်းစားကြည့်ရင်ဟောအထူးပြုတတ်တဲ့ပုတ်ဆိုတာဘာဖြစ်မှာလဲအထူးပြုခံရတဲ့ပုတ်ဆိုတာဘာဖြစ်မှာလဲဥက္ကဋ္ဌဝိဒ္ဓကြီးပြောပါဗျာဝိသေသနာနဲ့ဝိသေတယဒီနှစ်ခုတည်းဘယ်ပုတ်ကဝိသေသနာဖြစ်မှာလဲဘယ်ပုတ်ကဝိသေတယဖြစ်မှာလဲတေဝမကဝတ္တံဝိသေသနာဩတုကာမောဝိသေတယဖြစ်ပါသည်တေဝမကဝတ္တံသည်ဝိသေသနာဝတ္ထုကာမောသည်ဝိသေတယဖြစ်ပါဝိသေတယဟုတ်လားသောသောကပြောသလိုနော်ဝိသေသနာပုတ်ဆိုတာကမူလရှိတဲ့ပုတ်မဟုတ်ဘူးနောက်မှနေပြီးတော့အထူးပြုထားတဲ့ပုတ်ဒါကိုပဲနောက်တနည်းနဲ့စကားလုံးအထူးပြုလိုက်မယ်ဆိုရင်တော့ဝိကတိပုတ်ဆိုတာဖြစ်လာမှာဟုတ်တယ်မလားဝိသေတယကြတော့မူလတွေကရှိနေတဲ့ပုတ်မူလတွေကရှိနေတဲ့ပုတ်ကိုဒီနေရာမှာအကြောင်းအရာတစ်ခုခုကြောင့်ပဲဖြစ်စေအခြေအနေတည်းရဲ့အကြောင်းပဲဖြစ်စေစကားလုံးတစ်ခုနဲ့ဂုဏ်တစ်ခုနဲ့အထူးပြုလိုက်မှာအဲကြောင့်သူကအထူးပြုခံရတဲ့ပုတ်အထူးပြုခံရတဲ့ပုတ်ဆိုတဲ့ကမူလတွေကရှိနေတာဒါ
ဒါဝစောစောကနေဝိကတိနဲ့တွဲလိုက်ရင်သူကဘာဖြစ်သွားမှာလဲပကတိဖြစ်သွားမှာဟုတ်တယ်မလားပကတိသည်ဝိသေသယဝိကတိသည်ဝိသေသနာအဲ့လိုသူပြောင်းပြန်တော့ဖော်စင်သွားတယ်ဆိုတာလေးလည်းသဘောပေါက်တာနော်အဲ့ဒီတော့အဲ့ဒါဆိုရင်ဥက္ကဋိဝိဒဒါဆိုကြောင်းပြန်ပြောရတော့မှာပေါ့ပဂတိဥက္ကဋိကြရင်ဘုရားတိပဂတိဘုရားကိုဥက္ကဋိလေဝတ္ထုကံဝတိပဂတိဒီမကဝတ္တံတိဝိကတိဝိပါတိဝတ္ထုကာမောတိဒါမောင်ရွေးထားတဲ့အတိုင်းဖြစ်သွားတော့နော်ဝတ္ထုကာမောတိဘာဖြစ်မှာလဲပဂတိတေဝမကဝတ္တံတိဝိကတိကိုနော်တုံလျက်လိန်ကက်ဆိုတာလဲနော်တုံလျက်လိန်ကက်ဆိုတဲ့သဘောကလဲလွယ်ကူဆုံးစပြောရင်တော့အထဲကိုမူရင်းအထဲကိုစကားရက်သည်မူရင်းအထဲကိုသည်တုံလျက်ပဲဟုတ်ပြီလားအဲ့ဒီအထဲကိုအကြောင်းအရာချင်းတွေအရက်တစ်ခုအကြောင်းစကလုံးတစ်ခုနဲ့အထူးပြုလိုက်တဲ့ပုံဒီဘာဖြစ်မှာလဲလိန်ကက်အဲ့ဒီတိုင်းဆိုရင်တုံလျက်နဲ့လိန်ကက်ဆိုရင်မူရင်းအထဲကိုသည်တုံလျက်ဆိုရင်ဥက္ကဋိဝိဒတုံလျက်ဒီဘာဖြစ်မှာလဲဟမ်ဒီမကဝတိတုံလျက်ဝတ္ထုကံဝတိလင်္ကာအစောအစမပဂတိဝိကတိနဲ့မတူတော့ဘူးပေါ့တုံလျက်နဲ့ပဂတိဟာတူတယ်ဟုတ်ပြီလားတုံလျက်ဒီအထယ်ကိုပဲပဂတိဆိုတာလဲမူရင်းပဂတိပဲဟုတ်တယ်မလားအဲ့ဒီတော့တုံလျက်ပဂတိသွားတူတယ်မောင်ပြောရင်အဲ့လိုပဂတိမှာဒီတိုင်းပြောခဲ့တယ်ဆိုတုံနဲ့လိန်ကမှာလည်းဒီတိုင်းပြောရမှာပဂတိဝိကတိနဲ့တုံနဲ့လိန်ကဟာအရာကောဘာဖြစ်နေမှာလဲတူးနေမှာစကားအနဲ့တိတ်ပဲလေးပဲကွာသွားမှာသူ့မူရင်းစဉ်းစားတော့ဒါမျိုးပဲထွက်လာတာနော်တုံလျက်ဆိုတော့မူရင်းအထက်ကိုစကားရဲ့ပုတ်သည်တုံလျက်ပုတ်အဲ့ဒီတုံလျက်ပုတ်ကိုဒီနေရာဒီခိုက်တာမှာအချိန်နေတဲ့ကြောင့်အထူးပြုလိုက်တာဒီလိန်ကပုတ်ဟုတ်ပြီလားအဲ့ဒီလိုချင်းတစ်ခုချင်းလိုက်ပြီးတော့စဉ်းစားပါအဲ့ဒီလိုလိုက်စဉ်းစားလိုက်မယ်ဆိုရင်အခုဒီမှာအလွယ်ကူဆုံးနေလိုက်ပြောတာပေါ့ဝိသေသနာဝိသေသယတို့ပဂတိဝိကတိတို့တုံနဲ့လိန်ကတို့သဘောကတော့အတူတူပါပဲအဲ့ဒီတော့စဉ်းစားလိုက်တော့နော်အထေကိုသည်မူရင်းထေကိုသည်တုံလျက်ဆိုတဲ့စဉ်းစားတွေကဝတ္ထုကာမောဆိုတဲ့ပုံနဲ့တေဝမကဝတ္တံဆိုတဲ့စကားလုံးနှစ်ခုဟာဘယ်ဟာကအထေကိုဖြစ်နေမှာလဲအရာကောက်တရားဖြစ်တယ်တေဝမကဝတ္တံသည်အထေကိုပဲဒါကြောင့်တေဝမကဝတ္တံသည်တုံလျက်ဝတ္ထုကာမောသည်လိန်ကဒါဝဲတုံနဲ့လိန်ကအမြဲပေးတယ်ဆိုရင်ကရိယာမတ္တကတုချင်းချင်းစက်တုံလင်ကတုံနဲ့လိန်ကသွေးစံမြဲဆိုတဲ့အတိုင်းနဲ့အချက်ကရိယာမထဲပဲနဲ့နော်နာမသက်အချင်းချင်းပဲနော်နံပုတ်နဲ့ပြီးအောင်အနယ်ပေးတာကိုပဲတုံနဲ့လိန်ကလို့ခေါ်တာတေဝမကဝတ္တံတေဝမကဝတ္တိဝတ္ထုကာမောဝတ္ထုကာမမိနော်နာမထာလေးထည့်လိုက်လဲပိုဆင်ပြေတယ်နော်တေဝမကဝတ်ဟာအခြားနေရာတွေဆိုရင်သူ့ဟာနာမည်မျိုးစုံတွေထွက်ချင်ထွက်နေမှာဒီနေရာတော့ဗာနာမည်ရနေမှာလဲဝတ္ထုကာမဆိုတဲ့အမည်ရနေမှာဒါပြောတာနော်တေဝမကဝတ္တံတေဝမကဝတ္တိဝတ္ထုကာမောဝတ္ထုကာမမိဝတ္ထုကာမောဝတ္ထုကာမဒီဆိုလဲရတာပါပဲမြည်ဆိုရင်ပို့ပြီးတော့ကောင်းတယ်။နာမည်ဆိုတာဂုံပဲလေဟုတ်တယ်မလား။အဲ့ဒီနာမည်ဂုံရဲ့မူရင်းတရားတေဝမကဝတ္တသည်အထက်ကိုတုံလျက်တေဝမကဝတ္တံတေဝမကဝတ္တိဝတ္ထုကာမောဝတ္ထုကာမမြည်ဒါပါလေတုံနဲ့လိန်ကနေရာချင်းအနက်ပေးတာဒါဝေပဂတိဝိကတိနဲ့အနက်ပေးမယ်ဆိုရင်ဒီတိုင်းပဲပဂတိဝိကတိကနောက်ကနေအချက်ကရိယာလေးပို့သွားတယ်တုံနဲ့လိန်ကမှာကြတော့အချက်ကရိယာမထည့်ရဘူးဒီမကဝတ္တံဒီမကဝတ္တိဝတ္ထုကာမောဝတ္ထုကာမမြည်သည်ဟောတိဖြစ်ဟုတ်ပြီလားဒီမကဝတ္တံဒီမကဝတ္တိဝတ္ထုကာမောဝတ္ထုကာမမြည်သည်ဟောတိဖြစ်ဝတ္ထုကာမောဆိုတဲ့ဧကုတ်ကိုကြည့်ပြီးတော့ဟောတိလို့နော်ဧကုတ်နဲ့ထည့်တာပါဒီမကဝတ္တံဒီမကဝတ္တိဝတ္ထုကာမောဝတ္ထုကာမမြည်သည်ဟောတိဖြစ်ဟောအဲ့ဒီလိုတုံလျက်လိန်ကနီးရသွားပြီပဂတိဝိကတိနီးရသွားပြီဆိုရင်နော်နိယမအနိယမနီးလည်းရသွားပြီနိယမအနိယမနီးဆိုတာနိယမဆိုတာနော်အမြဲတတ်မှတ်ထားတဲ့ရကောက်ဗရဏတရားပဲအဲ့ဒီနိယမကိုကြည့်ပြီးတော့မရှိဘူးဆိုရင်လည်းအနိယမထဲတာနိယမအနိယမကိုခွဲခြားလိုက်ခြင်းအမြဲမတတ်မှတ်တဲ့ရသရာနဲ့တွဲလိုက်ရင်အဲ့ဒီမူရင်းရကောက်သည်အနိယမဖြစ်သွားမယ်အမြဲတတ်မှတ်တဲ့တသရာနဲ့တွဲလိုက်ပြီဆိုရင်မူရင်းရကောက်သည်ဘာဖြစ်သွားမှာလဲနိယမဖြစ်သွားမှာပဲဒါကြောင့်နိယမအနိယမပုတ်ထဲ့တယ်ဆိုတဲ့နေရာမှာကြည့်ထဲတဲ့အခါမှာဝိသေသနာကိုကြည့်ထဲမှာလားဝိသေသယကိုကြည့်ထဲမှာလားတနည်းပြောမယ်ဆိုရင်ဗราဏပုတ်ကိုကြည့်ထဲမှာလားအဗราဏပုတ်ကိုကြည့်ထဲမှာလားရှေ့စကားတွေနဲ့ပြောမယ်ဆိုတော့တုံလျက်ပုတ်ကိုကြည့်ထဲမှာလားလိန်ကပုတ်ကိုကြည့်ထဲမှာလားဆိုတော့အထေကိုဖြစ်တယ်ပါလေတုံလျက်ပုတ်ကိုကြည့်ထဲမှာမူရင်းပုတ်ကိုကြည့်ပြီးတော့မှနိယမအနိယမဘာလို့မူရင်းပုတ်ကိုကြည့်ထဲရလဲဆိုတော့
Aniyama the Naga Pilamale, Niyama Pilama, Niyama Surega, and yet the Mad de Sarasura, Muyin Zagago, and yet the Mayama. As I do Maga would go away, Aniyama in a Canada, Nabolin Jibiro, Jean de Umaga Wodan, a gentle Umaga Woody, Atishi, Jean Atiline, Dwelida. Erilo Aniyama and the horror, Jean Rana Dwelida, Jean de Umaga Wodan, Atisha, Aniyama Waja Shador. Eri Aniyama Waja, Jibiro, Dan de Umaga Wodan, who do Umaga Woody. Wotugamo, Wotugamami, Erilo Niyama Aniyama Nine and Nebira. Hobila. Now Niyama Aniyama Bo Tere, Mabausue, Bagoji Terra, Muyin Brana Bo Tego, Donia Bogo Jibiro, Tere, Bagri Bogo, Jibiro Tere. Dinama Mochana is like the Maba. Shanti Umagawodan, Jindu Umagawodi, Atishi, Dandi Umagawodan, Tudu Umagawodi, Wotugamo, Wotugama, Mi, Japanile. Niyama Aniyama ni no Tony Yagavi Tony Bagadi Aniyama Udidana Agaro Aboma bigger Tony ne Jomyambo Udamago Udidanago Jimbima Muyimbo Jimbima Tributable Jimbima Naja Utugamo Mido Udidana says alone and thoughts of the donor Tado Ude no Utugama Mido Dumaga Wodan Dumaga Wodilo Tantaleyare, do Magawood and do Magawodi, Hodifilo, do Magawood, Jibiro, Egona, Kriya, Kelale, Share. My material Musa, do Jades, Utugama, Nido, do Magawood and do Magawodi, do Magawosra, Diniama, Utugama, Miyare, Utugama, Namiko, Shire. And Utugama, Diniama, go with it now. No, do Magawood and the Yaga, with it, they are Muyin, Deva, Maba. No? The Kudaniama Sandara, Lechoba Visra and Alon Lechoban and Esra, the Rikava, Donabagri Anima Udida Livia Nabini Sura, Tuimiani and Nive. I may have Dolana Linga, Viani Sabiro Quamamadi, Sedabare, Erilum Sia, 2 years, Dolia Sura Zahaya Debe, Bagadi Sura Zahaya Debe, Hovila. We did an Audia Zahaya Debe lady, Madavio, Tinia Dicadama, Papsit in the Lays, Senzava, that's a Yado, no? Ugari, don't let Bagadi Aniyama Udida Lipia, Nabini, and ye, the Wotugamo, Dimaga Wodango, Nabiva. Tugawadan, Budumana Vida, Watayabi, Wotugamami, Iga, Dolia Legania, Bianabedi, Tugawadan, Budumana Vida, Watayabi, Wotugamami, Hotibi. Iga Bagadi Vigadilia Bianabedi, Yandi Magawodan, Budumana Vida, Watayabi, Adishi. Dandi Magawadan to Bunumana Vida Wadayadi, Wotugamami, Iga, Niyamania, Bianabedi, Wotugamami, Timagawadan, Bunumana Vida Wadayadi, Iga, Udania, Bianabedi, Niyama Nimale, Nasuma Kriya Dachele Yare, Yandi Magawadan, Ati Dandi Magawadan, Kilida Gamo, Kilida, Wotugama, Midi, Hodifi, Logria Tele, Javara Matele, Pidavabe, Uzana Balai. Magawadan, Bunumana Wadayadi, Wotugamami, Iga, Dolia Bianabedi, Magawadan, Bunumana Wadayadi, Wotugamami, Hodifi, Iga, Bagadi Bianabedi, Yandi Magawadan, Bunumana Wadayadi, Adishi, Yandi Magawadan, Bunumana Wadayadi, Wotugamami, Hodifi, Iga, Niyamania, Bianabedi, Wotugamami, Magawadan, Bunumana Wadayadi, Iga, Udimana, Bianabedi. So Jivavia, Alo, Loliga Sabjama, Janania, Sanda Damava, Dolia Bagadi, Aniyama.
bi no shima so yin le tattha ho khagwe shebain li ya tattha kileta kamo atha do sanda rago wa so le tattha atha do thongsan bi pi ro kileta kamo sanda rago wa ha di dai dong le pagri ani ma ne pe di dai me la ma noဟုတ်ပြီလားသန္နာရာဂောသန္နာရာဂတိကိလေသာကာမောကိလေသာကာမမြည်ရာဇတုံနဲ့လိင်ကသန္နာရာဂောသန္နာရာဂတိကိလေသာကာမောကိလေသာကာမမြည်ဒီဟောတိဖြစ်ဆိုရင်ပဂတိဝိဂတိဟုတ်ပြီလားရောသန္နာရာဂောသူကြတော့သန္နာရာဂောလို့ရှိတာဖြစ်တဲ့ကြောင့်အနိမကိုရအောင်ဘယ်လိုပြောင်းလိုက်မှာလဲရောသန္နာရာဂောအကျဉ်သန္နာရာဂတိအတ္တိရှိသောသန္နာရာဂောဒုသန္နာရာဂတိကိလေသာကာမောကိလေသာကာမမြည်ဟုတ်ပြီလားကိလေသာကာမောကိလေသာကာမမြည်သောသန္နာရာဂောသန္နာရာဂတိဒါမျိုးပေါ့နော်အထတော်တို့တထတော်တော့ထုံးစံတိုင်းပါနေကြတိုင်းပါပြီးတော့ပေးလို့ရပါတယ်တဏှာမှာရသွားပြီဆိုရင်အခြားနေရာတွေလည်းဒီတိုင်းပဲပေါ့ဗျာအကယ်ကူတို့ဓမ္မသင်္ကနီပါဠိတော်မှာဆိုပထမဆုံးလာတဲ့တိကမဆိုကုသလာဓမ္မာဥက္ကဋ္ဌိဝိဒလင်္ကာရာကုသလာဓမ္မာဆိုတာကိုလည်းတုံတဲ့ပဂတိအနိယမဝိသေသလေးဖြာနှစ်ပေးနည်းနဲ့အညီနှစ်ပေးပါတဲ့ကုသလာဓမ္မာတဲ့ကုသလာကုသိုလ်မိဂုံသောဝါပိကိငုံသောဟောဝါရီမထဲတော့နဲ့ကွာတော်ပြီကုသလာကုသိုလ်မိဂုံသောတော့ပဲယထာတရထတွေဒိဗ္ဗာယထာတွေနော်အဘိဓိယထာတွေဒါတွေပါလာပြီဆိုရင်တော့ထည့်ရတော့မှာပေါ့ခုကတော့ရိုးရိုးလေးပဲဓမ္မနိတ္တနိဇေဝသဘာဝတွေမူလတန်းနေလို့အောနေတော့တော်ပြီရိုးရိုးပဲလို့ကုသလာကုသိုလ်မိဂုံသောဓမ္မတရားတို့သည်ဤကတုံရလေကမြာပြည့်နေပြီသည်ကုသလာကုသိုလ်မိဂုံသောဓမ္မတရားတို့သည်ဩနိပိကုံဤကပဂတိဝိပရိနိယပြည့်နေပြီသည်ယေကုသလာခြင်းကုသိုလ်တရားတို့သည်ကုသိုလ်တို့သည်တဏှိရှိကုန်၏တေကုသလာတို့ကုသိုလ်တရားတို့သည်ဓမ္မမိကုန်၏ဤကနိယမနိယပြည့်နေပြီသည်ဓမ္မဘာလို့ရက်သွားတော့ဟာပြတ်တဲ့ဆက်ရက်တာပဲတဲ့နော်ဥပေရိဝိဒာကြီးဟုတ်ဒါပြတ်လို့ရက်သွားတာလားဓမ္မတရားတို့သည်ကုသလာကုသိုလ်မိကုန်၏ဤကတုံရပဂတိနိတုံရလေကနိယပြည့်နေပြီသည်အပြန်ပြောင်းသွားပြီဟမ်ဓမ္မတရားတို့သည်ကုသလာကုသိုလ်မိကုန်သည်ဟောတိပြီကုန်၏ဤကပဂတိဝိဂတိနိယပြည့်နေပြီသည်ယေဓမ္မจิตတရားတို့သည်တတိရှိကုန်၏ဒေဓမ္မတို့တရားတို့သည်ကုသလာကုသိုလ်မိကုန်ကုသိုလ်တို့မိကုန်၏ကုသိုလ်မိကုန်၏ကနိယမပြည့်နေပြီသည်ကုသလာကုသိုလ်မိကုန်သောဓမ္မတရားတို့သည်ဟောတိပြီကုန်၏ဤကဝိသေသနာဝိသေယနိယပြည့်နေပြီသည်ဒါလေးပဲเนาะအများရန်တွေ့နေတာတို့ငယ်တော့ကြက်ခဲ့တာလေသူကတော့နှစ်ပေးတဲ့ခါမှာတော့ဒိဗ္ဗေရှုထောင့်နဲ့ပေးတာကိုကုသလာနာဝဆဒုက္ခဝိပါကလက္ခဏာအပြည့်မရှိကောင်းသောကျိုးပေးခြင်းလက္ခဏာရှိကုန်သောဆိုပြီးတော့เนาะဝိသေသနာပေးတယ်ဓမ္မနိတ္တနေဇေဝသဘာဝတတ္တလည်းမဟုတ်ဇေဝလည်းမဟုတ်ကုန်သောသဘောတရားတို့သည်နောဝိဇန္တိရှိကုန်၏မူလတန်းတော့ဒါမျိုးကြက်ခဲ့တာအဲ့ဒီတိုင်းဆိုရင်တော့အဲ့မှာဆိုရင်တော့ပေးထားတာကတော့ကုသလာဒီပါလေဝိသေသနာဟုတ်တယ်မဟုတ်လားဓမ္မဒီပါဖြစ်နေရလေဝိသေသယဒါမျိုးလေးပေးထားတယ်เนาะခုဒီမှာကျတော့တုံနဲ့ပဂတိအနိယမဝိသေသလေးဖြတ်နေပေးနီးဆိုတော့စဉ်းစားတဲ့ခါမှာတော့တာမန်လေးပေးတာပါရိုးရိုးအဲ့ဒီလိုကုသလအနာဝဇ္ဇဒုက္ခဝိပါကလက္ခဏာတွေပါမထဲတော့ဘူးเนาะတာမန်လေးပြောစဉ်းစားတဲ့ခါမှာခုပြောခဲ့တဲ့အတိုင်းပထမဆုံးစစဉ်းစားရမှာကတုံနဲ့လိင်ကနီးရပြည့်နေပေးပြီဆိုရင်အထေကိုဒီတုံလျက်ဆိုတဲ့စကားလေးကိုခြေခံပြီးတော့ခုပုံနှစ်ခုသူပေးထားတဲ့ပုံနှစ်ခုထဲမှာနော်တုံလက်နဲ့လိင်ကဆိုရင်အရာတူမယ်ဝုဘက်တူမယ်ဒါတွေကိုကြည့်ပြီးတော့ဒီနှစ်ခုအဲ့နှစ်ခုဟာမူရင်းပုတ်ကဘယ်ဟာဖြစ်မှာလဲအဲ့ဒီမူရင်းပုတ်ဒီဘာဖြစ်မှာလဲတုံလေးရဲ့မူရင်းပုတ်ကတုံတဲ့ဆိုကျန်တဲ့ပုတ်ဒီလိင်ကပေါ့ဒါမျိုးစဉ်းစားလို့ရတယ်ဒီလိုပါပဲပဂတိဝိဂတိဆိုရင်လည်းမူရင်းပုတ်ဒီပဂတိအဲ့ဒီပဂတိကိုဒီနေရာဒီခိုက်တဲ့မှာအထူးပြုထားတဲ့ပုတ်ဒီဘာဖြစ်မှာလဲဝိဂတိပေါ့နော်ဒါမျိုးပေါ့ဝိသေသနာဝိသေတရားဆိုတာလည်းဒီတိုင်းပဲမူရင်းပုတ်ဒီဝိသေတရားပဲအဲ့ဒီဝိသေတရားကိုဒီနေရာဒီခိုက်တဲ့မှာအထူးပြုထားတဲ့စကားရဲ့ပုတ်ဒီဝိသေသနာအဲ့ဒီလိုစဉ်းစားနော်အဲ့ဒါမှပေါ်လာတာမဟုတ်ရင်လွဲနိုင်တယ်ဒါကြောင့်ဒီမှာကုသလာဓမ္မာဆိုတဲ့ပုတ်နှစ်ခုဒီနှစ်ခုဒီခိုက်တဲ့မှာရှင်ပြီးတော့စဉ်းစားရင်မူရင်းပုတ်ကဘာဖြစ်မှာလဲအထယ်ကိုမူရင်းဗราဏပုတ်ကဘာဖြစ်မှာလဲဓမ္မာပုတ်ဒါကြောင့်ဓမ္မာသည်တုံလျက်ဟုတ်ပြီလားနော်ကုသလာသည်ဘာဖြစ်နေမှာလဲလိင်္ဂနော်ဓမ္မာသဘောတရားတို့သည်
နော်ကုသလာကုသိုလ်မြည်ကုန်၏နော်ဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ငါတို့ကိုဟိုမှာကြတော့မေးရင်တော့ဓမ္မရဲ့အဘိဓိယထဖော်ပါဆိုရင်ဖော်လိုက်ပေါ့ဓမ္မကုသိုလ်စေဧကဝိသစေတသိက်အထသိမ့်သသဘောတရားတို့သည်ပေါ့ကုသလာကုသိုလ်မြည်ကုန်၏ဟုတ်ပြီလားကုသိုလ်ဆိုတဲ့အမည်ထူးကိုရတယ်ဘာတွေလဲဆိုတော့ဓမ္မတွေဘယ်ဓမ္မတွေလဲဆိုမှအဲ့ဒီဓမ္မတွေကိုဟောဟုတ်ပြီလားဓမ္မကုသိုလ်စေဧကဝိသစေတအထသိမ့်သသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဒါပါနည်းလေတုံလက်လိင်္ဂနော်တုံလက်လိင်္ဂနီးအဖြစ်နပိနီးပေါ့နော်အဲ့ဒီလိုဟောတကယ်လို့ရကောင်းမထည့်ခိုင်းမှုအဘိဓိယထဆိုတော့ရကောင်းမထည့်ခိုင်းမှုဆိုတော့ဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဒါတုံလက်လိင်္ဂဟုတ်ပြီလားပဂတိဝိဂတိဆိုရင်လည်းမူရင်းပဂတိကိုယင်ပေးလိုက်ဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်သည်ဟွန်တိဖြစ်ကုန်၏သူကြတော့ဟွန်တိလို့ထည့်ရမယ်ဘာလို့လဲဆိုတော့ကုသလာဆိုတော့ကြည့်ပြီးတော့ဘာလို့လိုက်မှာလဲနော်ဘုံနဲ့ထားလိုက်တာအဲကတော့နီးတဲ့ကုသလာလို့ပြောလို့ပါအမှန်တော့မူရင်းပဂတိထီလိုက်တာပါဓမ္မကိုကြည့်ပြီးတော့ဘုံနဲ့ထားတာပါဓမ္မသဘောတရားတို့သည်ဟွန်တိဖြစ်ကုန်၏ဒါမျိုးလာတာဟုတ်နော်ဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်သည်ဟွန်တိဖြစ်ကုန်၏အချက်ကရိလေးထည့်လိုက်ရင်တုံလက်လိင်္ဂနီးကိုပဲအချက်ကရိယာလေးထည့်လိုက်ရင်ပဂတိဝိဂတိနီးဆိုတာဖြစ်သွားတယ်နော်နိယမအနိယမနီးဆိုအပေါ်နှစ်နည်းတာမှန်ခဲ့ပြီဆိုနိယမအနိယမကလည်းမှန်သွားပြီမူရင်းပဂတိပုတ်တုံလျက်ပုတ်ကိုနော်အချိန်လေးကြည့်ပြီးတော့အနိယမလေးပြောင်းလိုက်နော်ရဆိုတဲ့အနိယမလေးနဲ့ပြောင်းလိုက်နပုံလေးနဲ့ရှင်ရံပေါ့ပုံလေးနဲ့ရှင်ရောပေါ့ဘူးနဲ့ရှိတော့ဒီမှာဆိုရင်ဓမ္မဆိုတော့ရေပေါ့ဗျာရေဓမ္မအကျင့်သဘောတရားတို့သည်တန်တိရှိကုန်၏ရေဓမ္မအကျင့်သဘောတရားတို့သည်တန်တိရှိကုန်၏ပြီးမှရေနဲ့တွဲပဲတေလေးထည့်လိုက်တေဓမ္မထိုသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏မြည်ကုန်၏လို့ရက်လိုက်လေရတယ်မြည်ကုန်သည်ဟွန်တိဖြစ်ကုန်၏ဆိုလဲမှန်တာပါပဲရေဓမ္မအကျင့်သဘောတရားတို့သည်တန်တိရှိကုန်၏ကရိယာထည့်တဲ့အခါမှာတန်တိလို့ဘူးကိုကိန်းနဲ့ထည့်ပါတယ်အထိရှိကုန်၏လို့လဲအထိကိုနိဗ္ဗာန်ကြံပြီးတော့ထည့်မယ်ဆိုတော့ဖြစ်နိုင်ပါတယ်တန်တရားတွေပိုရှင်းသွားအောင်လို့ရေဓမ္မအကျင့်သဘောတရားတို့သည်တန်တိရှိကုန်၏လို့ပဲတန်တိနဲ့ပဲထည့်လိုက်ဒေဓမ္မထိုသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဒါကဘာနည်းလဲနိယမအနိယမနည်းလို့မှတ်ဝိသေသနာဝိသေတရားကတော့အပေါ်၃နည်းနဲ့ပြောင်းပြန်ပေါ့ကုသလာကုသိုလ်မြည်ကုန်သောဓမ္မသဘောတရားတို့သည်တန်တိရှိကုန်၏ကရိယာမထည့်ခြင်းမှုဆိုလဲကရုံးတက်လိုက်ပေါ့ကုသလာကုသိုလ်မြည်ကုန်သောဓမ္မသဘောတရားတို့သည်ဒီကပါလဲဝိသေသနာဝိသေတရားနည်းအပြင်အနပိနိတိဒါမျိုးလေးတွေသတိထားပါနော်အဲ့ဒီထဲကမှနော်ဒီအဘိဓိယထဖော်လျက်လို့တတ္တထတွေထက်ဆွက်လျက်လို့ဒါမျိုးတွေပြီးခဲ့မယ်ဆိုရင်လဲသူထဲကိုင်းတဲ့တတ္တထတွေဖော်ဖို့ဗျာဟုတ်ပြီလားသူထဲကိုင်းတဲ့အဘိဓိယထတွေဖော်ဖို့ဗျာနော်ဒါမျိုးတွေကိုသွားရမှာအဲ့ဒါမျိုးလေးတွေသတိထားပါတတ်ပြီးတော့လွယ်တာပဲဆိုတတ်မရေးနဲ့ကိုကြားဘူးနေကြပဲဆိုပြီးတော့တတ်အမှန်မှတ်နေတုံလေးကလိန်ကဘုရားတုံလေးကဘုရားလိန်ကလဲဘုရားပဂတိဘုရားဥပတိလဲဆိုတဲ့ရှုထောင့်လေးတွေကိုစဉ်းစားပါတဲ့ဥပတိတိုင်းပြန်ဆိုလိုက်ရပြီဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဤကားတို့ရလင်္ကနိယဖြင့်တပိနိတိဓမ္မသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဟွန်တိဖြစ်ကုန်၏ဤကားပဂတိဝိဂတိနိယဖြင့်တပိနိတိယေဓမ္မာအခြင်းသဘောတရားတို့သည်တန်တိရှိကုန်၏ဒေဓမ္မာထိုသဘောတရားတို့သည်ကုသလာကုသိုလ်မြည်ကုန်၏ဒီကနိယမနိယမတရားဖြင့်တပိနိတိကုသလာကုသိုလ်မြည်ကုန်သောဓမ္မာသဘောတရားတို့သည်ဟွန်တိဖြစ်ကုန်၏ဒီကဝိသေသနာဝိသေယတရားဖြင့်တပိနိတိဟုတ်ပြီဥပဒထရဲ့ဆက်ပြီးပြောလိုက်ပါဦးနော်တတ္ထာနောဘဂဝါဘဂဝါမြတ်စွာဘုရားသည်နော်ငါတို့ဤတတ္ထာဆရာပါသည်တဲ့နော်ငါတို့ရဲ့ဆရာဖရာပေါ့ဗျာအဲ့ဒါလေးကိုပဲတုံလက်ပဂတိအနိယမဝိသေသလေးဖြာနှစ်ပေးနည်းနည်းညီနေပေးပါတဲ့နော်ကတော့ဘာမထူးဘယ်နေရာမှာဖြစ်နော်ငါတို့ဤပဲဒါပဲဘဂဝါမြတ်စွာဘုရားသည်နောငါတို့ဤတတ္ထာဆရာပေတိဤကတုံလျက်လင်္ကနိယဖြင့်နပိနိတိဘဂဝါမြတ်စွာဘုရားသည်နောငါတို့ဤတတ္ထာဆရာသည်ဟောတိဖြစ်၏
Iga Bagari Vigrinia Vienabini Long Adoi Yobagwa Jinas of Yadi Adishi No Tevane, Animama noted them low. Yobagwa Jinas of Yadi Adishi Yobagwa Jinas of Yadi Long Adoi Dadasea Vidi Iga Niemania Vienabini Dadasea Vidomudo No Madoi Dadasea Vidomudo Bhagavan Yasavya Vidi Iga Vididana Vienabini Hobi no Sabuga that Hama Tosada, that Anima Kanakama, no Arui Yobogalu Duamalone, no Arui Sea, Arui Sea, no Nogu Visanale, that Hama Tosada, that no Arui, that has Sea Psido Mudo, Pogawam Yaswafiati, Erilo, that high Sabuma, Pogawago, Mamisi, no? And that I the Noe Sabugu. That Hama Sayame, Pagawana Babirum Sane, Arali Dwelame, the Ritava. That Hano Pagawa, Timale Dime Bobia, had that Hale Yago, the Piago, Pagawale Piago, so. Now Pagri don't let linger to Quacha Kano. Dame Dinia di Kaidamaro, Seazro, Gondu the Kuwe, no? Sianga, Naruya Siaga Budule, Dati Naturo, Mogu, Muyen Pidavale, Pagawa. Pagawa go, Chado Yari, two chatare, Balotare. Sea Subiro, two charter, Miva Sure, Chiniri, Janet, Jonga Mumuria Nivio, two charger, Jutare, Sagalonli, Palace or Data, Piago, Dinia di Kaidama, Data, lo, two Butare, Data di, a tribute with the Na Sagalo, a tribute, wickedy Sagalo Piedaware, Pagawaro di Kaidama, the Varsimale, Muyin Bobo, Bagadi Bobo, with the Bobo, Ramupiadore Swing, don't let linger. Nale Lavi, Tego di Donia Suda Dime, Pagawadi Dinama Bapinimale, Donia, Hobila, Shira, two beauty, that Hadi, Dinia Damale, Lengas, Radamuli Pedama, no? Dunia do Kaidane Duave, Pagawago, Miran Donia Lo, Bondi Matamilo, Sulamahu, Chania, Chakaidanimala, Lenga Kitchen, Pinima, Dinia di Kaidangaro, Pagawadi, Donia Bed, Tego di Donia Suda shoot on a Sena, Dami Pedra, the Woba Valley. Hobino, don't let Bagri Aniyama with the Lipia Nabini, so that I may Benia big and not only Linga ha, Bagri Wigidi ha, Niama, with the Naudi the Aroha, Lani Wodi, do need a day, to the Yago, do need a day, Eddie do need a boat of Google, Svenny Viro, don't let Linga be our. No Nebago, don't let Linga Dolo Yavamna, may I do a Sabo Aloswa, Ritachiva, oh, no. The Brahmazo Niango, Kriya Mata Kadu Chinjan Sadon Linga, Dona Linga, so is Samye, so the Nian Ligo Chicken Virole, Sandachi Umbo, ya, get us in Yava, we know. The Madi lost with Dolai over ya, the Mani Gender Digo Mato again, watch out Quilly, Bajaya, all net, no? Kajiwaja, Dadarayan was senator, no? Odana dot Vigama, Utugamosa, Gilida Gamosa, Bompalua. Dadarayan was senator go to Waja. Noga, Odana dot Vigama Sadigo, to Waja, Loquemesun, Share, no? Dadarayan was senator Sura, Gonzin daylight our way, Ovila. Aboma Kama was Rasura, Yore, Kama was Rasura, no? Take out of our way, Suviro, no? Kama was Ratame, Bria Pana, no? Kama Diarima, Joe and Seku out of Sadi Joviro. I Kama was Raya was senator, Sura, Saman Rashu on a Bio and a Uju Yorava, Diamondina Uju in Macau, Yago Vidi Tario, Naga Nediveri of Yoma, so what, ya? Ovila. Dadarayan was senator Suraga, Gonzin dead Halide, Sura, Gonzin so Grega, to the Waja shoot on a gym, but Hidamale, think Babo, Hodamala. Dadarayan was senator Sura, Madiga, Gonzin Suraga. Wajana Meretela, Barayamale, then K. Barayaba. Eddie Gonzin and Nogani Viro, Piopia Sagaya, Saguri Jaro, Hidamale, Waitara, Hodamala, Dadarayan was senator Sura, then Kiba, Odana Dodrigama, Sadi, Hidamale, Waitara, Tamule, Kajima, Tabiro, Tidan, Querabasi. No? Eddie Lule Querabazi, or now Kawimaro, no Tatane Lare, no?
Tata Lare, so now what an Tata Chile, Saganda, Mimia, Waitara, Yome, Sele, Tishavare, no? Which are the Vogago, but Mazon Kajiwajane, Tilide, a Jin Apian, Kamaha, Namushire, Wotu Gama, Gilida Gamalo, Erilo, Namushi. Erilo Namu dead have your married Namurema, Gilida Gamasra, Wotu Gamasra, Kang and Gilida Gamao, Guluju, Wotu Gamago, Guluju, Suarelo. When a Pungo Tado Apiango, Tata Chile Waja, the Kawaja, Bawaja Penny, Waitara Waja Penny, Sara Teshaware, no? Kajiwajama, Piare, Teogu, Chebare, Kamugo, Teoche, Waitara, Lo, Yomeson, Yarabawe, Utukamane, Kilida, Gamae, Yaga, Vidieta, or Senata, David Sadigo, Punjare, Dwaja, Babimale. Now Waitara Waja, Avila. Otukamane Gilida Kamaru ye, Yagao, Ujurigo, Punjare Dwachao, Yaga Uju, Sadigo, Punjare Dwachao, Waitara Waja, Kawaja Li, Waitara Waja, Lu, Map. No? Oh, Kange Waja Gujaro, Sotono and Idia Sudan Nongaro, Jolai Bare, Kilida Kamo, Sita, Saligo Jibiro, no? Saligo Jibiro, Shinidiagaro Barele, a Tugo, Sogan, Jore, no? Shinidiagaro, Tugo, Sogan, Jore, Badarigara Barele. Say so and Severo, Yovare, no? Erilo, Namu Yore Tema, no? Shinidia Ludens a two bobia, 2 year 2 garo, the Wacha Drema, Jibiro, 2 chariot the Bobo, Yore the Bobe, Kilida Gamas and Belujo, so, Utu Gamas and Belujo, so Severo, Kilida Gaman, Utu Gamae. Tujare Ujo Namugo Piare Dojan, Ujo Tuja Namugo Piare Dojan, Bawajare, we did that, Waja, we did that Waja, no, two chare Waja, no, we did that Waja, no, we did that Waja, a Bogaro, Tamina Waja, Namu Tonya Mabo, no, Tamina Waja, no, the Arab Unidia Demo, Badariga Sero Luaro, ha, Kawu Wajane, no, Utu Gamaro, Kilida Gamaro, Duru Nakuya, Yago Gudia Wavi. Uju was an attack, Bevane, Madia, Uju was an attack, below Mayava Melelo, Sorana, where she is Seller Jara, the John Badarigalu Sueno, Kange Waja, Divamale, Waja, Ramba Waja, no? Kilida Gamane, Utukamaya, Ujuga, Bevani, Sorana, where she is Seller Jara, the John, Babimale, Waja, Ramba Waja. Now the new Bacandra Chairman Suene, Pidava, Ovila, Bacandra Chairman Sueno, no? Kilida Gama to Gama do ye, Jaga Vidia Tamadava, was Senata Dio, Puruago, Jara, Dwaja, Babimale, Bacandra Waja, no? The Sonia Limas, a Dios and a Sontaran Animas, and a Rilo Wajan and New Quelle, no? A Dios and a Naman Sonda Wajaga, Mada Wajaramba, Uju Baka, Puma Dava, Piana Pidi, and Tupi and John Bacandra, Jangonja, Wara Gusida, Sevilla. Very little music and Sara Tado Dimale, Bacandra, Pinamula, Pinane. The Kubima, the Kubia, Maja Bacandra, Bacandra in Nepia, Nana Pedata, so the Nian in any Senai, Senai, Tajan Kange Wajago, Waja, though new Matava. Now, Kama Namu ye, Uju, Tuchamu, Jara Dwaja, Widida Waja. No, Yaga Vidia Tago Dia Video. Uju was an attack, Bevanilo Sorana, where she is selected Jara Dwaja, Wajaramba, Waja. Now the Niaro, Yago Vidia Tamadava, Uju was an attack, the Purvago, Jara Dwaja, Bacandra, so the Domio Mapa. Kaji Wajago Jaro, Waja Korome, so Yadame Bana Paredi, Kaji Wajago Dilado, Kama was Rova, Kajiro, no? Kajiru, Kaguiru, Kangeru, near Kama, so a boye, Kama was Rama, Kama, so a Seboya Pungo Biare, who Kajijaro, Kama was Ras, a Bomboya Pungo Biare, or the Kuima, the Kuya Maja, Bacandra, Kama, so a Seboya Pumadava, Kama was Ras, a Bomboya Pundu, Purvago, Biare, Dwaja, Kajiwaja, Male, Bacandra Waja, Hobila, Bacandra Waja, Tavebo, Bacandra, Kama, so a Seboya Pumadava, Kama was Ras, a Bomboya Pundu, Purvago, Biare, Dwaja, Bacandra Waja. Wajara Malu, Ninimes, Nino Yavare, Wajara Masa, Sozoga Jotare Dime, Sorana, where she is selected Jare, so Wajarango Namabilu Miaula, Wajara Malu, Bilu Yare, Bewajava Pibi, Sorana, where she selected Ala.
Sorana Mishus and Rivaja, Delazago, Jam Judajan Kajigo, no? Ojarama, Lubiomesun, Yavare, Kama Sura, Sebo, Pun was Sanatari, Punigo, Diavabi, Kama was last a bombo, Pungo, below Mayava Mele, Sorana was she, Sella Debla, Kajigo Jari, Vajimale, Wacharamba, Namu Malago, Yabariga Maro, the Wacharamba, Lubitarago, Ovila. Unidiagaro says with Kama Udo, Boyi was Sanata Madaba, Kama was Rahudo, Boyi was Sanatago, so and Suviro, Erilo Satara, Apuruvago Jatara Suro, Bakandara, Tajan Kaji, Bakandara, Wacharamba, Namu Ave, Hovila. Mawajagaro, Dada was Ro, we are to the Tado in Bawajale, Uma Wacha, Umana Wacha, Hovila, Umana Waja, Aboga, Kaji, Umia Wacha. Umana Umiago, Ho Kanavrana Wajana Meretano, Bakandalo Teva, Hovila, Umia Bakamadava, Umana Bakadu, the Purvago Jara Dvacha, Bakandara Wacha, Mabavia, that's Waja Quali Yabavino, Waja Quaya is a duajana 10 years and I only Waja Todali, Haramabo, Bakandara is Abjabija, Abribona Dola Den, who did our just saying, who did Waja Hulagavale, Tivia Bija Den, Tivia Bija Dodare, Tembovia, no? Tamuli, Waitara Wajas, Waitananga, Unigma Sonia, Doda, Urodi Doda, Waitananga, Unigma Sonia, Bunarodi, Bunarodi Doda, Tamuli, the Karatua Matala, Pira Vabe, Unya Nodrai, Wacha Quality, Jambia, Quaja like Bar. Kajiwacha, these are Solonam Jola, no? Kajiwacha, Sagalomo. About Wajanadi, top with a Senames, about Wajanano, Gama was Saran Sura Boligo. Poncha like that, Polopana Sura Gama was rat, Hamidu, Bria Panamabe, Gama was Rango, Gama was rat, Hamidu, Bria Pana, Suvio, Palmio Pana. Gama Sura Bale, Wasara Sura Bale, Gama was Rasa Bales of Am, Yoivene, Gama was Rago, Lupuncha, Gama was rat, Hamidu, Bria Pana, Davabe. Aboha nego, Aboa Agaran in the Julai, Adina Nina, all they do Sabam to Lowly. Kama Wasrago, Kama Wasra, Hamidu Bria Banansuro, a bounty up in Punjara. No? Eri bounty go ma, a bongo ma, Kaji Sara Wajarigani, say Balujara, Tabiro, Punjara. No? Eri look you some between Pakandale Yare. Mobila. No? A bombo ye, when was Sanata Madava, say a bomb, no, say a bombo, not the guy, and who no Nakama was Radisero, a bounty Yaldama. A bombo ye, whom was Sanata Madava, say bombo to a whom was Sanata, the Purvago Yare, Dojan, Casa, the Wajaro, the Bahimale, Bakandara, Bombotela Yare, a bombo ye, whom was Sanata Madava, say boy, whom was Sanata, the Purvago Yare, Dojan, Casa, the Wajaro, the Bakandara Waja, Erilo, Tela Bovia, no? Casa, the Wajaro, the Casa, the Wajaro, the bombo ye, Kama was Saran who thought bombo ye. Kama was Ran who thought bombo ye, a went down in Amadava. Kama Wazra Udo, say Bodoi, say Bodoi, say Bodoi, put down a dew dog or Wago, Piano, Jamba, and Rawajami, Kawi Wajadi, Kawi Wajadi, Kaji Wajana, Mutino Nago, Jayadi, Shivago, John, Wajami, Gange Wajadi, Kawi Wajana, Sorana, Washi, Selebiago, John, Wajama Wajami, Then Gange Wajadi. Kange Wajadi, Udugama Grita Kamaroi, Jaga Piri, Duke of Puma Deba, Widows Radu of Purvago, Yato, Jampa Cantra Wajami, Jenny Gange Wajadi, Udugama Grita Kamaroi, Widows two of Yato Jam, two of Yato Jam, Widita Wajami, Obi Kaji Wajadi, Kange Wajana, Zonawaji, Celebia Doja. Kange Wajana Mogu Kagui, Gange, Kaji Kagui, Gange, Wavia Domulo. Kaji Wajadi, Kaji Kagui, Gange Wajaro, Naisona, Waji, Celebia Doja, Wajanama Wajami, Jenny, Kaji Wajadi, Kama Udo, Seboy, Wasanadi, went down on Amadava, Bonnet. Kama Udo, Seboy, went down a dew of Puma Deba, Kama Udra Udo, Bamboy, went down a dew of Purvago, Yato, Jamba, and Rawajami, Mawajadi, Mawajadi, Umadi, Yato, Umana Wajami,
ဟုတ်ပြီဥမာကိုပြသောကြောင့်ဥမာနာဝကြပြီးတာပါပဲတဲ့ဥနေမိန်တာလင်္ကာရာကြီးပြောချင်ပါဦးနောက်ကနေတခါတည်းတာတွဲပြောကွာပက္ခန္တရာဖြစ်သောကြောင့်အပြပိကံအပရိဝဏဒေါသကိုပယ်ပါသည်ဆိုတခါတည်းပြောဒါဆိုနံပါတ်3ပြီးသွားမှာနောက်နေ့ပြောတော့သာယဝကြသည်ကောင်းဝဒရာဟုသောဘောင်းကို၏ဘုမတကာအခွင့်တောင်းဝနနာကောင်းဝဒရာဟုသောဘောင်းကို၏ဘုနာဝနာဝတကာကာမဝဒရာဟုသောသေပုရိဝိသနာ၏သောဘုရားရသောကြောင့်ပက္ခန္တရာဝကြမည်ပက္ခန္တရာဝကြဖြစ်သောကြောင့်အပြပိတာပိဝနာဒေါသကိုပယ်ပါသည်ဟုတ်ပြီအဝကြသည်ကာယဝကြနိခာကာယဝကြ၌ငုံတိနေသောလည်းပဲအနရိဘေကိုတရားမจิตသောကြောင့်ဝိဒါရမေဝကြမည်ဝိဒါရဝကြဖြစ်သောကြောင့်ဝိရောဓိဒေါသပုဏ္ဏရောဓိဝထလာဝိရောဓိဒေါသပုဏ္ဏရောဓိဒေါသတို့ကိုပယ်ပါသည်ဝိဒါရဝကြဖြစ်သောကြောင့်ဝိရောဓိဒေါသပုဏ္ဏရောဓိဒေါသတို့ကိုပယ်ပါသည်ကာယဝကြသည်ကာယဝကြသည်ဝိတုကာမဂလိတကမတို့၏ဝိဇ္ဇတိသောပမတဘာဝိဇ္ဇတိသောပမတဘာတို့သောကကာယဝကြသည်ဝိတုကာမဂလိတကမတို့၏ဝိဇ္ဇတုကိုပြသောကြောင့်ဝိဇ္ဇဝကြမည်ဟုတ်ပြီဝိဇ္ဇဝကြဖြစ်သောကြောင့်အတိပြပိတာဒေါသဝိဇ္ဇဝကြဖြစ်သောကြောင့်အတိပြပိတာဒေါသကိုပယ်ပါသည်ကာယဝကြသည်တနည်းလုံးလေတနည်းကာယဝကြသည်ဝိတုကာမဂလိတကမတို့၏အရာပါပိဒေနာကိုအရာပိဒေရသောဘုမတဘာဝဒနာတိဝိတုကာမဂလိတကမတို့၏ဝဒနာတိသောဘုရားပြသောကြောင့်ပက္ခန္တရာဝကြမည်ပက္ခန္တရာဝကြဖြစ်သောကြောင့်အပြပိတာအမိဝနာဒေါသဝိရောဓဒေါသကိုပြောရင်ပါပါဘူးအပြပိတာအမိဝနာဒေါသကိုပယ်ပါသည်တနည်းကာငယ်ဝကြသည်တနည်းကာငယ်ဝကြသည်ခါဝေဝကြ၌ဝကြသည်ခါဝေဝကြ၌သောတာဝရှိသလပြသောကြောင့်ဝကြဓမ္မဝကြမည်ဝကြဓမ္မဝကြဖြစ်သောကြောင့်အပြပိတာပဲအတိပြပိတာဒေါသကိုပယ်ပါသည်အပြပိတာအပရိပုံနာဝကြဓမ္မဒေါသဖြစ်သောကြောင့်အပြပိတာဒေါသကိုပယ်ပါသည်ဖြည်းဖြည်းမင်းဝါလုံးနေဟမ်ဝကြဓမ္မဝကြဖြစ်သောကြောင့်အပြပိတာအပိဝနာဒေါသကိုပယ်ပါသည်ကာယဝကြသည်ကာယကဝေခိုင်ဝကြတို့၌သောတာဝရှိသလပြသောကြောင့်ဝကြဓမ္မဝကြမိပါသည်ဝကြဓမ္မဝကြဖြစ်သောကြောင့်အပြပိတာအပိဝနာဒေါသကိုပယ်ပါသည်တဏီကာယဝကြသည်ကာမတိဟုသောအစိတ်ဘု၏ကာမဟုသောအစိတ်ဘု၏အဖွင့်သာဝနနာမတပါတဏီကာယဝကြသည်ကာမဟုသောအစိတ်ဘု၏အဖွင့်သာနာမတပါကာမဝဒရာဟုသောအပန်းဘု၏အဖွင့်သာနာတိဟုသောဘုရားပြသောကြောင့်ပက္ခန္တဝကြမည်ပက္ခန္တဝကြဖြစ်သောကြောင့်အပြပိတာဝိဘုနာဒေါသကိုပယ်ပါသည်ငါဝကြသည်ဥမာဝပြသောကြောင့်ဥမာနာဝကြမည်ဥမာနာဝကြဖြစ်သောကြောင့်အပြပိတာအပြပိတာဝိဘုနာဒေါသကိုပယ်ပါသည်ဟုတ်ပြီအပြပိတာအပရိပုံနာဒေါသတို့ကိုပယ်ပါသည်အဲဒီလိုမှတ်ပါဗျာနော်သမွေးရေးတဲ့အခါမှာတော့မြင်မြင်ကြီးမရေးပါနဲ့ကိုယ့်အကိုစဉ်းစားပြီးတော့ရေးပါနော်နေ့ကတခါလေးတွေ့ရတယ်နော်ပက္ခန္တရာဝကြတော့ဝကြရမဝကြတော့နှစ်ခုပေါင်းပြီးတော့ပက္ခရံဘဝကြဖြေလာတယ်တွေ့ရတယ်နော်အဲ့လိုဝကြအထူးဆန်းနေလည်းမလုပ်ပါနဲ့နော်ကုသီတာဝကြဆိုတော်ပြီပေါ့လို့နော်ပက္ခရံဘဝကြဆိုတော့အမှတ်ကပေးရတာခက်နေရှေ့အမှန်ယူရမလို့လို့နောက်အမှန်ယူရမလို့လို့နဲ့ဒါမျိုးတွေမဖြစ်အောင်နော်ဝကြနာမည်လေးတွေလည်းတခြားသိအောင်လုပ်ထားဘာကြောင့်ဒီဒေါသတွေပယ်ရတယ်ဒီဝကြနာမည်တွေပယ်ရတယ်ဆိုတာသိထားရင်ကျန်တက်ရတာမခက်ပါဘူးလက်ဖြံမှာကျန်တက်မှာတော့ပြီနော်